Dushar Pamara. So, on your body, Nedia, Takabaluan, Chinija, Nangatti, Chinija, Taina, Niko, Mamma, Alamu, Guevatazagane, Nokosa Biba. Chambe sang Pamara Bange. Nabunga, Chamber Dushar, eh? So, ဒီဆိုရရလဲလာနေပါတယ်ဆိုတော့ကျေးဇူးပါကျွန်တော်ကျေးဇူးတော့ချီမွန်နဲ့ချီမွန်ပွဲတော်ကာလာမှာအခုလိုမျိုးချင်းညီမရှင်များအသင်းချုပ်မှာလာရောက်ပြီးတော့ဖြတ်ပြပေးတဲ့ ဆောက်ပါရေဆောက်ပါရေလေးဆိုတော့အခုလိုမျိုးကျွန်တော်တွေတကယ်ကိုပျော်ရွှင်စရာကောင်းပြီးတော့ကျေးဇူးတော်အပေါင်းပြည့်စုံတဲ့ကျေးဇူးတော်ကာလမှာကိုဗစ် 19ကြောင့်မလို့ဆင်းရဲနေတဲ့သူတွေအားလုံးအားပေးစကားလေးပြောကြပြပါဦးအဲဘွားမှာကြတော့ဟိုကောင်းတာကြီးပဲတော့လာမှာမဟုတ်ဘူးเนาะအဆိုးစွာလည်းရှိမှာပဲဒါကြောင့်ဒီအရာတွေကိုကြုံတွေ့ရအချိန်မှာကျွန်တော်တို့ကဖျောက်ယုံကြည်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်မို့စိတ်အားမငယ်ပဲနဲ့ဖျောက်ဆုတောင်းခြင်းနဲ့ဆက်လက်ပြီးတော့ဒီ